cái hobby nó cũng giống mà lìa bài này giống mà nó lìa bài này lìa đi đâu mua đồ này giống giống mà nó à cũng giống mà của mình này mà lìa bài mà bọn nó lìa bài mà lìa bài mà lìa bài mà lìa freeze lìa đó lìa lock lìa unlock lìa isolate and isolate nó match properties này lìa match nó của mình này chỉ biết hobby bên nào đó chỉ nó lìa sao giống mà nó lìa ra cái bên nhà mà đâu nào lấy rồi đó thì plan vòng đồ bộ mà nó bọn đi xe bị xử lý trên tòa ở dòng này khuê xe để khám á thì ở đây nhà ấy khuê bị thả đấy nó đã plan bóng xe bị tòa lưu trên nó đông mùi bị tòa bị nó plan bóng xe bị tòa lưu ở đây đông mùi đấy nó thì ở đông này khám này nó trú bà khó bị thả bà nó trú bà thì khó ra tí đấy trú xe cả trú bà này anh ấy tòa lưu ở đây nó chỉ bị thả trú bà thì khuya anh có mà right click không bí rồi mà lý ở này thả nó rồi ở này xa để bài máu nó lý ở trú bà chỉ em như bị thả đá xin lúc nó chờ là nó chỉ rồi lý ở trú bà giấc là để khám mà này tòa tòa phun gì lại tất lý ở bên dưới là tất phô lý ở đi phải anh thích trong này cái gặp ba là đây lý nó thì zero lý ở đó lý zero bố lý zero hobby a yong zone no a yong zone mo no a yong ne myai ne khwe swe bu twa ga de li ya de myai dong mi tha ma ai twa jin lo ru l e n d a khaw chin khaw ma khaw chin li ya 2 wa ye shi song icon phit de li ya properties manager ma de che kle cha la bi li ya properties manager ဒါမှမဟုတ်လို့ရှိရင်ね LA လို့ရိုက်တယ်အတူတူပဲတော့နော် LA enter LA enter နဲ့လည်းတွားလို့ရတယ်နော် layer 2 ပါရဲ့ရှေ့ဆုံး icon ဖြစ်တဲ့ layer properties manager မှာတစ်ချက်ကလေးလည်းရတယ်တော့ရမယ်နော် layer 2ပါရဲ့ရှေ့ဆုံး icon ဖြစ်တဲ့ layer properties manager မှာတစ်ချက်ကလေးဒါဆိုလို့ရှိရင် layer properties manager ဂျန်လောက်အောင်ကြာလာပြီပေါ့ manager နော် manager ဟုတ်ပြီ layer properties manager ဂျန်လောက်အောင်ကြာလာတဲ့အခါမှာတူကဒါမျိုးလေးပေါ့နော်ဘယ်ဘက်ဆက်မှာ filter ဆိုတာရှိတယ်နော် filter အဲ့ဒီမှာ all ကိုရေးပေးထားပါနော် all ကိုရေးပေးထားမယ်ဘာကြောင့် all ကိုရေးလဲဆိုတော့တူက all use layer ဒါရေးထားမယ်ဆိုလို့ရှိရင်လေယာရီအများကြီးရှိတဲ့ထဲကမှတုံးထားတဲ့လေယာဝဲပြရမယ်သူကမတုံးတဲ့လေယာကြီးပျောက်ကုန်ဆိုတော့ကျွန်တော်အစ်စ်တီတောင်းထားတယ်ပေါ့အများကြီးဝဲဒါတွေတုံးမှမတုံးပါသေးတာနော်0ကိုတော့ကျွန်တော်တုံးထားတယ်လीအဲ့တော့ all use လေယာရွေးလိုက်ပြီးဆိုတာလည်းမရှိတော့မတုံးတဲ့လေယာတွေကို hide လုပ်လိုက်ကြသူကဖျောက်ပလိုက်တာဒီချိန်မှာသွားပြီးတော့အစ်စ်တောင်းနေလဲမရဘူးနော်မရဆိုရင်ရတော့ရတယ်ပေါ့မတွေ့ရတော့ဘူးဒါအောင်ပြောတာသူကနော်အဲ့တော့ all ကိုရေးပြထားပါတယ်filter အောင်မှာအော်ရမယ်ပင် inbox filter လဲပိတ်ပေးထားနော် inbox filter ကိုလဲပိတ်ထားပိတ်ထားဆိုတာ uncheck လုပ်ခိုင်းတာနော် amend ဖြုတ်ခိုင်းတာပေးမထားနဲ့လို့ပြောတာ uncheck လုပ်နော် inbox filter ပိတ်ပေးထားမယ် inbox filter ဖွင့်လိုက်ပြီဆိုလို့ရှိရင်တော့ဘာမှမရှိတော့နော်ဘာမှမရှိတော့ဒါက error deadline ရှင်းတောင်းပေးပါတာတကယ်တော့တကယ်တော့အမှားဒီပိုင်းမဟုတ်သေးဘူးနော်ဒီဘက်ပိုင်းမှာကျွန်တော်တို့ layer အသက်တောင်းမယ်ဆိုလို့ရှိရင် new layer ဆိုတာရှိတယ် shortcut က alter n နော် shortcut က alter n နဲ့တွား new layer နော် new layer layer အသက်ခုခေါ်ဖို့အတွက်က new layer ကလေးချမယ်အရင်မှာတွားနှစ်မျိုးရှိတယ် new layer မှာနောက်ထပ်ကျတော့ new layer နော် viewable frozen and all viewable တဲ့ဒါ viewable နဲ့ဆိုင်တဲ့ layer အသက်ဒါအောင်မတော့ကျွန်တော်တို့ layer အသက်တောင်းမယ်ဆိုလို့ရှိရင်ဒီဘက်ကရိုးရိုးလေးအောင်ပဲတောင်းမယ်နော် new layer ပဲတောင်းမယ်တောင်းလိုက်တယ်ကလစ်ချရုံပေါ့နော် new layer check လေးရောက်လာပြီနံပါတ်ပြင်လို့ရပါတယ်နော်နံပါတ်ပြင်လို့ရပါတယ်နံပါတ်ပြင်မယ်ဆိုတော့ကျွန်တော်တို့ဒီမှာ center layer ပေါ့နော် plan board ကိုဆဲဖို့အတွက်အကြံပြင်တက်မှတ်လိုက်မယ် center layer နံပါတ်ပြင်ပြင်ချင်းလည်းပြင်လို့ရတယ်နော် right click rename layer f2 နဲ့သွားလို့ရတယ် selection ဝင်တဲ့အချိန် f2 နှိပ်ပုံရတာပဲselection ဝင်တဲ့ချိန်တစ်ချက်ချက်ကလစ်မယ်ဆိုလို့ရှိရင်လည်းဒါအတူတူပဲ rename လုပ်တာနဲ့အတူတူပဲအယောင်ရွေးဖို့အတွက်ကြတော့ color ပိုင်းမှာကလစ်ချတယ်ကျွန်တော်နာမည်ပြင်ရင်တော့နာမည်ပိုင်းသွားကလစ်ချတယ်လीအယောင်ပြင်ရင်တော့အယောင်ပိုင်းသွားကလစ်ချအယောင်ပိုင်းနော်သူရဲ့ default color white နဲ့လာတယ် 0 က white ဖြစ်နေတာဟုတ်နော်အတစ်တောင်းလိုက်တဲ့ကောင်ကသူရဲ့ properties တွေပါလာတာနော် white တစ်ချက်ကလေးပြပါအယောင်လေးပုံမှာတစ်ချက်ကလေးဒါဆို select color ဂျန်တော့ပေါ့ကြာလာလိမ့်မယ်နော် select color ဂျန်တော့ပေါ့ကြာလာပြီကြားတဲ့အချိန်မှာ index color ရှိတယ် true color ရှိတယ် color box ရှိတယ်
ใช่เดียวกันนี่อย่างนี้ยื่นลุยอะไรเนาะฉะนั้นมาอินเดสกาลาเราต้องมาดูมั้ยนี่อินเดสกาลามากาลาโกดีเลยไล่เทลุยอะไรสูบว่าเราต้องมาเรื่องนี้อย่างด้วยสูรุ่งอินเดสกาลาโกวันทูทรีโฟร์ทำอยู่ตัวอะไรตัวเนาะเส้นลายได้ไหมทีนี้ก็อย่างยันต์โฟร์จะลงมาท้าเจียร์2 1 เนาะ 2 1นอกจากเป็นวันนี้ขามาที่กองตัวที่สยามมาลุยเราทีนี้ก็นี่2 1ใหญ่เทลายได้เนี่ยอะไรอย่างนี้เลยเดี๋ยวมาเรื่องนี้ต้องยืนยันตัวติดลุยอะไรเทมาวันเจ็ดก
three is in yard. Time you daughter, no, you're not one lady. Hope we not good to tell me. Santa Ben or Sagali is a woodrun. Sagalia garnet, Sagalia down lame, be not go on, do with your lame. No, not cousin or a tet down me, be doing call and walk. No, call and is a woodrun, three look your lame, no, three. Now the cool, call and be in Valamanero, nay any larome, nay any, no, nay any dog, I don't fall with your lame. Hope we not the cool. Nay, I'm being Valamle, draws and window, no, draws day with her, draws day. D O O R S. No, Vilusian on your roof. Five Luro, maybe all the Yavare, don't lay are, no, five sir and a young shin, and it's no, don't lay young and now can I net. Do I let young shin in the room, take me ten shawl? I do a biave, don't you need a solution, and do a bion and a pure augie, a bion pure augie, pure monkey walk. Yaredo. Shamino. Get now my set down my genari. Lazu nor recommend, Sambialu sin baby. Dagaja or delilia. Piedavo. Melu etelia ripian pieda. No. Digong will pitch in a yare de linea pier. No. Do pitch in a do you be a linea pier. No. Hobby dinia matu doa pietio. Yala. Maya ure. Lia, not the leader. The sledder lia was not the leader. A cool selection winner liaga, piamere liare, chelumia wong. Ong ma barne liarigale. ဖြတ်မြပါဘူးတဲ့ဘာလဲဆိုတော့လေယာဉ်0နဲ့တက်ဖို့ပိုင်းလေယာကိုဖြတ်မြအောင်တဲ့လေယာဉ်0ဆိုတာကဒီဖိုင်အသက်တောင်းလိုက်ခရေကပါလာတဲ့လေယာနိတက်ဖို့ပိုင်းဘာမှမသိဘူးဟုတ်ပြီတက်ဖို့ပိုင်းဘာမှမသိခဏထားအောင်နော်လက်ရှိ3နည်းလေယာကိုလည်းဖြတ်လို့မရဘူးတဲ့လက်ရှိ3နည်းလေယာဆိုတာကဆိုပါတော့ဒီနေရာမှာကျွန်တော်0နဲ့3နေရပဲစာကင်နဲ့3နည်းပေါ့အဲ့ဒီစာကင်ကားရန်ဖြစ်နေတဲ့အချ
main ွားတယ်မေးလို့အပြင်မှာကလေးချကြည့်ပျောက်သွားတယ်ဒီလျာပျောက်သွားတာဒီ object ပျောက်တာမဟုတ်ဘူးเนาะအဲ့လျာနဲ့ဆွဲခဲ့တဲ့ object မှန်စင်များပျောက်သွားတာခဏပျောက်သွားတာပေါ့เนาะဖြောက်ထားလိုက်တာပြန်ဖွင့်ခြင်းတမှာမီးလုံးလေးပြန်ဖွင့်လိုက်ချမ်းတော်လောက်လာเนาะချမ်းတော်ရလာပြီရှော့ကတ်ကြတော့ layer off နဲ့တုံးတယ် layer off layer on နဲ့ပေါ့ရှော့ကတ်ကြတော့เนาะရှော့ကတ် ly off layer တစ်ခုကိုပိတ်ချင်တယ်ဆိုလို့ရှိရင် lay off နဲ့ပိတ်မယ် lay off enter နော် lay off enter ပြီးမှပိတ်မယ် layer ကလေးချပိတ်မယ် layer ကလေးချပိတ်မယ် layer ကလေးချဟုတ်ပြီကျွန်တော်ဒီ layer ပိတ်ကြည့်အောင်နော်ဒီ layer လေးပိတ်ကြည့်လိုက်မယ်ကလေးချရလားရတယ်နော်အောက်မှာမေးနေလေသူက comment line မှာဖတ်ကြည့် layer orange ကတဲ့အဲ့ဒီဘောဆိုတဲ့ layer ကတဲ့လက်ရှိသုံးနေတာတဲ့ do you want to turn it off တကယ်ပိတ်မှာလားပိတ်ချင်တာလားဗော yes ဗော why enter ဒါမျိုးဗောရှာမယ်နော်ဒါကကျွန်တော်တို့ yes နဲ့သူကိုခြောက်ပေးလိုက်တာဘာကြောင့်တတိလာပေးတာလဲ current layer ကိုမေးပိတ်ပြီးတော့ပုံဆွဲမယ်ဆိုလို့ရှိရင်တဲ့ဘာမှတွေ့ရမှာမဟုတ်ဘူးဆွဲတော့ဆွဲပြီးသွားတယ်ဗောဆွဲပြီးသွားအကုန်ဆွဲပြီးသွားတယ်ရှိတယ်ကျွန်တော်ဆွဲခဲ့သမျှပုံတွေအားလုံးရှိတယ်နော်မတွေ့ရတာသူကဖြောက်ထားတာဟုတ်သူ့လေယာတစ်ခုတည်းကွက်ပြီးတော့မေးဖွင့်ကြည့်လိုက်မေးဖွင့်ကြည့်လိုက်ဂုံရှိတယ်နော်ဒါပြောတာသူကကားလေယာကိုမေးပေးမိမှဆိုလို့တတိလာပေးတာခေါ့နော်ဟုတ်ပြီဒီနေရာမှာအားလုံးပြန်ဖွင့်နေတယ်တစ်ခုချင်းလိုက်ကလေးချအချိန်ကုန်လိမ့်မယ်အဲ့တွက်လေးဦးနဲ့ဖွင့်လိုက်ပါတဲ့လေးဦးနဲ့ဖွင့်ပေးလိုက်မယ်ကျွန်တော် LY ON နဲ့ပေါ့လေးဦးနဲ့လေးဦးဆိုလို့ရှိရင်သူကဒီပိတ်ထားသမျှလေယာတွေအားလုံးဖွင့်ပြလိုက်တာပြန်ပြီးတော့၄ on enter ဒါမျိုးပေါ့အားလုံးပြန်ဖွင့်ခြင်း၄ on နဲ့သွားတယ်ဆက်မနော်၄ on enter နဲ့သွားပြလို့ရတယ်နောက်တစ်ခုကျတော့ကျွန်တော်ပြောပြမှာ layer freeze လုပ်တဲ့အပိုင်းဒီမှာလေနေလုံးလေးတွေတွေ့ရတယ်တစ်ချက်ကလေးခြားကြည့်ဘာဖြစ်သွားလဲနှင်းဝင်ပုံလေးပြောင်းသွားတယ်အနီရောင်လေးရနော်တွက်ကြည့်လိုက်ရှိသေးလားမရှိတော့ဘူးဟုတ်ပြီပြန်ပြီးကလစ်ချကြည့်နေလုံးပြန်ပြောင်းသွားတယ်အော်ပြန်ပြီးတော့မြင်လာရတယ်နော်ပြန်ဖွင့်ပေးသွားတယ်ပေါ့နော် freeze လုပ်တယ်ဆိုတော့ပြောမယ်ဆိုရင်တော့ဘာသာပြန်မယ်လို့ခဲသွားတာပေါ့ခဲပလိုက်တာ freeze လုပ်ပလိုက်တာနော်တော်ဆိုတာအရေးပြန်ဖြောပလိုက်တာဒါမျိုးပေါ့ freeze လုပ်တယ်အော် deep freeze တို့ပါတော့နော်ကြောက်ပါတယ်နော်ဒါမျိုးတွေပေါ့ရမယ်နော်သူ့ရှော့ကတ်က ly FRZ နဲ့သွားတယ်နော် layer freeze လုပ်တဲ့ shortcut ly FRZ enter freeze လုပ်မယ် layer ကလေးချ freeze လုပ်မယ် layer ကလေးချကလေးချကလေးချနော်ဒီကောင်ကလေးချရလားမရဘူးနော်ဒီကောင်ကလေးချကြည့်ဘာဖြစ်လို့လဲနော် cannot freeze layer or erase the current layer ဘောဆိုတဲ့ layer ကို freeze မလုပ်ပေးနိုင်ဘူးတဲ့သူကလက်ရှိသုံးနေတာတဲ့လုံးဝလုံးမပေးတာနော် lay off ကသဘောတူရင်off ပေးလို့တဲ့သူကဒီမှာ freeze star ကိုလုံးဝဘေးမလုပ်တာသူကအဲ့တစ်ချက်ပဲ꽈တယ်ကျန်တာအတူတူပဲရမယ်နော်ပြန်ပြီးတော့ဖွင့်မယ်ဆိုလို့ရှိရင်တော့သူ layer တော်နဲ့သွားမယ် ly dhw နဲ့ ly dhw နဲ့နော် layer တော် enter ဒါပဲသူကဒီစီရမလားဒါကျွန်တော်တို့ layer freeze နဲ့ layer တော်ကိုပြောသွားတဲ့ပိုင်းကျွန်တော်တို့ view ပို့ပိုင်းနဲ့ဆိုင်နဲ့အစ်တစ်မတောင်းခဲ့ new layer မတောင်းခဲ့တဲ့အတွက်ဒါတွေတော့တုံးလို့မရဘူးနောက်တစ်ခု lock လုပ်တဲ့ပိုင်း lock or unlock a layer တဲ့layer တစ်ခုကိုတော့ခတ်တာပေါ့ lock လုပ်လိုက်တာဒီမှာလဲသွားပြီး click နှိပ်လို့ရတယ်ကြိုက်တဲ့ layer ကိုတော့ခတ်လို့ရတယ်မတုံးထားလဲခတ်လို့ရတာပဲသူကနော်ကြိုက်တဲ့ layer ကိုတော့ခတ်လို့ရကျွန်တော်အကုန်တော့ခတ်ထားတာတော့ခတ်လိုက်ပြီးဆိုတော့လည်းသူကမှိန်သွားတယ်အကြောင်းကမှိန်သွားတယ် pointer တန်လန့်လဲတော့ခလောက်ပုံလေးတွေပေါ်တယ်နော် select ပေးကြည့်ဝင်တယ်လို့တော့ထင်ရလိမ့်မယ်ဘာမှလုံးမရအောင်ဖြတ်ချင်တော့ဖြတ်လို့မရအောင်ကျွန်တော် delete နှိပ်တယ်ဒီမှာ delete နှိပ်တာတော့ဖြတ်လို့မရအောင်နော်e enter နဲ့တုံးညောရမလား e enter select b enter ပဲရမှာလဲ selection လုံးဝပေးမှုတော့မြင်တော့မြင်နေရတယ်ဘာမှလုပ်ခွင့်မရှိဘူးနော်ပြန်ဖွင့်ခြင်းတွေမှာ unlock လုပ်ပေးဦးမို့ရမလားမသိဘူး shortcut နဲ့သွားမယ်ဆိုလို့ရှင်တော့ ly lck နဲ့ရှိပါတယ်တဲ့သူက ly lck enter နော် layer တစ်ခုကို lock လုပ်တော့မယ်ဆို ly lck enter ly lck enterဒါ layer lock လုပ်တယ်ပါနော် ly lck enter ပြီးတော့မှ lock လုပ်မဲ့ layer ကလေးချနော် command ပြန်ဝင်ကလေးချတ
tất khu chiến gì đó rồi đó comment chiến nhau vậy anh ta này Russian comment bia ngoài mà này Lia Long Long lâu mới Lia cái này comment bia ngoài cái này comment bia ngoài cái này chả trả rồi đó anh Long bia lâu mới solution đó rồi Ali Wang Xu Al Ki này đó à Ali Wang Xu Al Ki anh chả nó Ali Wang Xu Al Ki anh chả nó Ali Wang Xu Al Ki anh chả Analog lâu mê lia kê lia. No, analog lâu mê lia kê lia. Comment bia ngoài kê lia. Comment bia ngoài kê lia. Tami tòa bì. Titi yam no. Kê ho bì, nọ đâu kuya nọ. Bashim lê, rô. Titi yam rô, kung nọ bì. No, bashim lê. Lia isolate kuya nọ bia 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 no. Lia isolate. Tinia ma isolate lâu trê, sura ra tua chang era. No, chang era. Tilia isolate lâu lai bì solution. Tilia chang e bì rê tua. Ho bì, ti yam rô. Shoke, ly, iso. Ai còn nên nên làm gì đó nữa, comment cho cái này về gì đó. L Y I S U and John. Lý I S U của chắc chắn mà đúng nhỉ mà, sẽ tiền vận chuyển mấy chỗ nào? Nó sẽ tiền vận chuyển mấy S and John. Lý I S U and John S and John. Nó trả được gì đấy? S and John. Sẽ tiền vận mấy S and John. S and John. Sẽ tiền đi. S cả chỉ số luôn như thế nào, nó S cả chỉ này thế nào, S and hobby, and setting for layers not isolated, isolate mà lâu mà layer này đứt, setting bị vặt, isolate mà lâu mà layer này đứt rồi, mà chẳng cái mà layer này đứt không, mà chẳng cái mà layer này bao lâu chưa nào lấy được, offload thay chưa nào là, lock and fix load thay chưa nào là, anh mà chừng nào offload đã gom được mà về. Software tên ngã ra mà lock lâu thả rồi đó. Software tên ngã ra mà lock lâu thả rồi, offload đã không đúng mấy. Họ bị offload mấy ô, anh ra bộ. Anh nào, nó chắc hào bị. Bà đọc nó chắc hào được lấy sử dụng bất thầm mà đất chạy cả, thì off của dưới lại ra. Đọc đất chạy cả, nó, bị bác bị mà, đúng mấy sử dụng bài. Bị bác bị mà lại đúng mấy sử dụng rồi, off của dưới lại ra. Ô, anh ra. Nó, bí rộng mà đúng là select of JS on the layers to be isolated. Isolate lâu mấy. Layer area object đi vào select bì bà rồi. Thì nếu mà s bà rồi nó, layer mà s bà rồi thì tôi đặc khu mà cả chèn cái lựa rồi. Layer đặc layer mà cả chèn cái lựa rồi thì biểu ra, nó. Sau đó thì layer đặc khu bây giờ nó chèn cái gì này thì layer cái lấy ra lại đấy. À khu cái làm chuyện nào hồ nó, bây giờ nó thì layer vui lại đấy, đã chèn cái mày anh ta. Chèn cái layer object đó rồi, tôi gọi là cái làm chuyện bì bà rồi. Ê, đã về rồi. Biến nhân biến lâu mới biến phun mới solution đó L Y U N I S U O L I A N I S O L A T E no L Y U N I S U N D O là gì no rồi thay biểu mới L Y I S U N D O xét đến cái khảo vấn gì cái khảo vấn bên nó giàu à biết thì mà lại biểu ra vậy đó no S N A vấn lại mới đó chỉ cần lock đồng chí trên này L N D O L N D O solution đó là enter fake value đấy bây giờ thì mình đoán là lối sang mới được mình mà đi ngã dễ mình mà là cú dễ số mình rồi zero số lên rồi đại biểu là đó rồi ngã dễ mình mà hobby ngã dễ mình chẳng nghe mấy lý à đi lý à lấy chẳng nghe chân này đi lý à lấy chẳng nghe chân này đã có yên bị cái này rồi đủ cái làm chơi mình cái làm chơi được không nó chân này bao nhiêu đó lấy lo trả đó đấy lo trả đó đấy cho nó lock setting đúng hả đâu biến phun mấy ly one shoe and iron shoe anh đó nó ai đó bố con nào cái offload đã con đúng mà vậy ly one iron shoe anh đó setting vấn đề anh đó u anh đó chẳng nghe mấy lý cái lý chẳng anh chẳng biểu miệng biểu lộ trên L Y U N I S U anh chẳng thà vậy đó thà vậy nó thà cho nó luôn lý ai số lý này lý anh ai số lý cũ biểu ra để bài nó cũng match properties nó match properties mà biểu cái mà nó cũng biểu cho nó thì line này cũ line đã dùng để bài mà nó line đã dùng để bài line đã dùng để số vào đó đôi đôi line này phía trên này đáp lên bông xe bì để lúc đi để đó là line đi biếng này, biếng đi biếng này, biếng đi biếng này cho nó, à, học bì, biếng đi biếng này, lia đi biếng mà chơi, lia cho nó, lia bên này thì nhau nó, lia properties mà đi chơi cái mà cho nó, số vào center lia cho nó, đó là line biếng này nó, line đại chế như thế cho nó, à, yang biếng như này cho à, yang mà cái lề chả đấy, nem biếng như nem mà cái lề chả đấy, line đại biếng như line đại mà cái lề chả đấy, nó, line đại mà cái lề chả bì đấy. Đã đi đi à đợt đi làm gì nào bộ nó nói anh lại đây đi bài comment đi lại luôn xin nó thật tiêu mà này con này.
ဒီလီယာအတွက် line တိုက်ချင်းနဲ့ line တိုက်ပိုင်းမှာ glitch နော်ဆက်လက် line တိုက်ချင်းလောက်ပေါက်ကြတဲ့အခါမှာ default ရှိနေမှာ continuously ထပ်လိုချင်း load ပေါ့ load iso line ကိုမရွေးပါနဲ့ရွေးလေဘောင်းမှဖြစ်ရတယ် modify လုပ်လို့အဆင်မပြေဘူးတို့တွေကနောက်အဲ့တော့မတော့ဘူးကျွန်တော်တို့နော် b နဲ့စာပြီးကြိုက်တာကိုရွေးလို့ရပြီနော် modify လုပ်လို့အဆင်ပြေတဲ့ဒီကောင်တွေကအဲ့တော့ကျွန်တော်တို့ဆိုပါတော့ဆင်ပြေမဲ့ draw deadline လေးရွေးလိုက်တယ် hidden do ပေါ့ဒီကောင်လေးရွေးခြင်းနဲ့ okay ချက်ချင်းမထွက်နိုင်အောင်သူရွေးလိုက်အောင် okay ဒါဆိုရသွားပြီနော်ဒီမှာသတိထားပါနော်ဟိုစတောင်းကလေးက line တိုက်ကိုမပြောင်းခဲ့တဲ့ဘာကြောင့်လဲဒီလျောက် selection ဝင်တဲ့အချိန်မှာအစ်စ်တောင်းလိုက်ဒီလျောက် properties တွေကိုပါသွားတာဒါဆိုကျွန်တော်တို့ပထမဆုံးလျာကြီးကိုသွားပြီး line တိုက်ချင်းငယ်လျာအစ်စ်တောင်းတာအကုန်တောင်းလျှောက် line တိုက်တွေပါပုံနော်ဖြစ်တတ်တယ်အဲဒါကြောင့်လည်းနော်နောက်ဆုံးမှ line တိုက်ကိုပြောင်းနေတယ်ခဲ့ထားတော့ဖြစ်သွားပြီလား draw deadline ဖြစ်သွားပြီလားမဖြစ်သေးဘူးဟုတ်ပြီဖြစ်တော့ဖြစ်နေပြီမတွေ့ရသေးတာကျွန်တော်ငင်းငွင်းချက်ကြည့်ပါဖြစ်နေပြီနော်ကျွန်တော်ဆွဲထားတဲ့ line ကနည်းနည်းရှည်နေတဲ့အတွက်သူကမသိတာသေးတာအဲ့အတွက် line တိုက် scale ပြင်ကျင်လို့ရှိရင်တဲ့တော့ဘယ်လိုသွားလုပ်လို့ရလဲဆိုတော့ select ပေးပြီးတော့ properties ခေါ်နော်ဒါဒီလေဒီ object အတွက်ပဲပြင်တာကိုပြောတာနော်နောက်ပိုင်းအများကြီးလာအောင်ပါကျွန်တော်နော်တည်လာအောင်ပါကျွန်တော် line တိုက် scale command တွေပါလိုက် select ပေးတယ်တဲ့ properties ခေါ်တာကအများကြီးရှိတယ်နော် object ခုရဲ့ properties ကိုခေါ်လို့ရတာကနည်းမျိုးစုံနဲ့ခေါ်လို့ရတယ် PR enter နော် PR enter နော် PR enter ဒါ properties ခေါ်တာပဲ CH enter ဒါလည်း properties ပဲနော်ငါကြည့်ပြလိုက်မယ်နော် properties property shortcut တွေကဘာရှိလဲဆိုတော့ PR ရှိတယ်နော် PR ရှိတယ်ပြီး CH ရှိတယ် MO ရှိတယ်ပြီး control 1ဆိုတာရှိတယ်နော် control 1ဆိုတာရှိတယ်ပြီး double click ဆိုလည်းရတယ်နော် property shortcut တွေက PR CH MO control 1 double click ကျွန်တော်တို့ဒီဘက်ကလေးအလွယ်ဆုံးနဲ့သွားလိုက်မယ်။နော်ဒီဘက်ကလေးအများကြီးပါပဲ။ select ပြီးတော့ right click ဖောက်ကြည့်လိုက်ရတာပဲလေ။အောက်မှာ properties ပါတယ်။ right click ဆိုတဲ့သဘောကသူကကျွန်တော် window သုံးတဲ့လူတွေမှာဘာဆက်လုပ်လို့ရနိုင်လဲမေးတာနဲ့အတူပဲ။ဘယ် software မဆိုသုံးကြည့်နော်။ right click ဆိုတာဘာဆက်လုပ်လို့ရနိုင်လဲ။နော်အခုဘာဆက်လုပ်လို့ရလဲ။ဒါတွေလုပ်လို့ရတဲ့သူကလုပ်ပိုင်ကိုနေချပြရတယ်နိ။အဲ့မှာ properties ပါတယ်။ကြိုက်တာနဲ့သွား။ဟုတ်ပြီနော်။ကျွန်တော်ဒီမှာပြောပြထားတဲ့ control 1ဆိုတာက control p ရနဲ့ဒီဘက်ကဒီဘယ်ဘက်ကကျွန်တော်တို့1ကိုနှိပ်လိုက်တာပေါ့ control 1နော်ဒါမျိုးသူကတော့ token နဲ့သွားတာအပိတ်ခွင့်လုပ်လို့ရတယ် control 1 control 1 token နဲ့တက်လှည့်စီပေါ့နော်ကဲဟုတ်ပြီထားတော့ဒီမှာပြင်ပေးရမှာကျွန်တော်တို့ဗာလဲ line type scale ပြင်ပေးရမှာ line type scale ကျွန်တော်တို့1ဖြစ်နေတဲ့အတွက်တော့နည်းနည်းလေးဟိုမတိထားသေးရလीကျွန်တော်များများလေးပေးလိုက်မယ်50နော်50 scale ဘယ်လောက်ပေးပါဒါတော့ကျွန်တော်ဆွဲထားတဲ့ပုံမှာမူတည်တာပေါ့စင်ပြေတယ်ဒီမှာမြင်ရပြီဟုတ်ပြီနော်ကျွန်တော်အဓိကပြောချင်တာဒါမဟုတ်ဘူးနော် ME ကိုပြောချင်တာ mass properties mass property ဆိုတာကတဲ့သူက object တစ်ခုရဲ့ properties တွေကို copy ကူးခြင်းတုံးတယ်နော် object တစ်ခုရဲ့ properties တွေကို copy ကူးခြင်းတုံးတယ်ပါ mass properties က object တစ်ခုကို object တစ်ခုမှာရှိနေတဲ့ properties တွေ copy ကူးခြင်းတုံးတယ်ပါobject ကို properties ကိုမယ် hobby ma enter icon လေးရှိပါတယ်ဒီမှာနော် standard toolbar မှာ icon ရှိတယ် ma enter select source object hobby လိုချင်တဲ့ property ရှိတဲ့ object ကို click ချပါတယ်လိုချင်တဲ့ property ရှိတဲ့ object ကို click ချပြန်ထားမဲ့ object ကို click ချပြန်ထားမဲ့ object ကို click ချနော်ပြန်ထားမယ့် object ကိုကလေးချသူက properties တွေအားလုံးကူးတယ်အဲဒီမှာကူးသွားတယ်ဒါမျိုးဒီပုံစံလေးပဲနော် layer လဲပါတယ် line type လဲပါတယ် line type scale လဲပါတယ် color လဲပါတယ်အားလုံးပါတယ်ဒါနောက်ဆုတ်လိုက်မယ်ဟုတ်ပြီဒါက ma ကိုတုံးသွားတာ layer match ဟုတ်ပြီ layer match တုံးကြည့်မယ် shortcut က lymch သူလဲကူးတာပဲသူကြောက် layer တီးတန်ကူးတာ layer ပဲကူးတာ
တခြားမပေါ့သူကနော်လေယာပဲပြောင်းပြီးတာလေယာ match l y m c h enter နော် l y m c h enter တုံးမှုတုံးနေမတူပါဘူး mb နဲ့တော့သူကပြောင်းမဲ့လေယာကိုအရင် select ပေးရတယ်နော်ပြောင်းမဲ့လေယာကို select ပေး enter ပြောင်းမဲ့လေယာ select ပေး enter နော် login နဲ့ property ရှိတဲ့ object ကို click ချပေးလိုချင်တဲ့ property ရှိတဲ့ object ကို click ချပေးဒီ object ရဲ့လေယာမျိုးဖြစ်ချင်တာပေါ့ဒါမျိုးပြောတာသူကနော် click ချပေးလိုက်ဘာပြောင်းသွားလဲလေယာပြောင်းသွားတယ်နော်လေယာပြောင်းသွားတဲ့အတွက်ဘာတွေပါလာမလဲနော် color ပါလာမယ် line type ပါလာမယ် line type scale တော့ဘယ်ပါမှာလဲ line type scale ဆိုတာကဒီ object နဲ့ပဲဆိုင်တယ်နိရမလားမသိဘူးဘာပါမလားအဲ့တော့ကျွန်တော် MA ဆိုတာကအားလုံးကူတယ်MB ဆိုတာကအကုန်ပါတယ်တော့အကုန်ပါတယ် layer match ဆိုတာက layer တမျိုးတည်းပါတယ်ရမလို့ layer တမျိုးတည်းကူပေးတယ် layer match က lymch enter ပြောင်းမဲ့ layer select ပေးရတာလိုချင်တဲ့ object ကို click ချဒါပဲတော့ဒါမျိုးနော်ဒါကကျွန်တော်တို့ layer နဲ့ပတ်သက်ပြီးတော့ပြောသွားတဲ့အပိုင်းရမလို့ဒီကောင်လေးဒါ layer ပါ